သများလုံးမဲမင်္ဂလာပါရှင်ပရိသတ်များအတွက်စိတ်ဝင်စားဖို့ရာဘ ഹു တုဒ္ဒရဖို့ရာပွဲခန္ဓာမျိုးမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြင့်ကွင်းကျေးအစီအစဉ်ကိုတင်ဆက်ပေးရမှာပါဒီကနေ့တင်ဆက်ပေးမယ့်ရန်ကုန်မြင့်ကွင်းကျေးအစီအစဉ်ကနေသတိသားမျိုးဗီဇာစစ်ဆေးမှုတစ်ခုဖြစ်တဲ့ IGN Test ကိုမြန်မာနိုင်ငံရဲ့ကိုယ်စားလှယ်ဖြစ်တဲ့ BioSecure Company Limited ကနေပြီးတော့စတင်မိတ်ဆက်လိုက်တဲ့မိတ်ဆက်ပွဲအခမ်းအနားကိုပရိသတ်များအားလုံးအတွက်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီကနေ့ပွဲခန္ဓာကိုတော့ရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ No Hotel Yangon Mass Hotel မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါရဲ့ရှင်။ဒီကနေ့ခန်းနာနဲ့ပတ်သက်ပြီးတော့ပွဲအကြောင်းအရာတွေကိုပြည့်ပြည့်စုံစုံသိရှိစေနိုင်မှုအတွက်ဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များအားလုံးကလည်းဆက်လက်ပြီးတော့မှလိုက်ပါကြည့်ရှုပေးကြပါအောင်ရှင်။ဆောင်မိခင်တွေအတွက်စင်ကာပူနိုင်ငံမှသတိသားမျိုးဗီဇာစစ်ဆေးမှုတစ်ခုဖြစ်တဲ့ IGN Test ကိုမြန်မာနိုင်ငံကိုယ်စားလှယ်ဖြစ်တဲ့ BioSecure Company Limited ကနေစတင်မိတ်ဆက်လိုက်တဲ့မိတ်ဆက်ပွဲအခမ်းအနားကိုတော့ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်မြန်မာနိုင်ငံက BioSecure Company Limited နဲ့စင်ကာပူနိုင်ငံက INS Innovative Exchange PTE Limited တို့ပူးပေါင်းပြီးတော့ကျင်းပပြုလုပ်ခဲ့တဲ့အဆိုပါပွဲအခမ်းအနားကိုတော့ BioSecure Company ကတာဝန်ရှိလူကြီးများဆေးပညာနယ်ပယ်အသီးသီးမှဆရာဝန်ကြီးများဖိတ်ကြားထားသောအထူးဧည့်သည်တော်များနဲ့တကွစာနယ်ဇင်းမီဒီယာအသီးသီးမှတာဝန်ရှိပုဂ္ဂိုလ်များတက်ရောက်ခဲ့ကြပါတယ်ဖွင့်လှစ်ပြီးချိန်မှာတော့ BioSecure Company Limited မှာအမှုဆောင်ဒါရိုက်တာတဦးဖြစ်တဲ့ဒေါက်တာကျော်ထူးနိုင်ကကျူးစွနှုတ်ခွန်းဆက်စကားပြောကြားပေးခဲ့ပါတယ်ဒီလိုသားမျိုးဗီဇာစစ်ဆေးခြင်းကိုမြန်မာနိုင်ငံကဥစွာပထမဆုံးမိတ်ဆက်ခွင့်ရတဲ့အတွက်ကျွန်တော်ကကိုရောမြောက်ပြပါတယ်ကျွန်တော်နာမည်ကတော့ဒေါက်တာကျော်ထူးနိုင်ဖြစ်ပါတယ်ကျွန်တော်လက်ရှိမှာတော့ကုမ္ပဏီမှာအမှုဆောင်ဒါရိုက်တာတယောက်အနေနဲ့တာဝန်ထမ်းဆောင်နေပါတယ်ကျွန်တော်တို့ကုမ္ပဏီကအခုလက်ရှိမှာဆိုရင်ပြောပါတော့ဒီဟိုမိခင်တွေအတွက်ကိုဝင်ဆယ်ဘက်ကနေစပြီးတော့တရေသားမျိုးဗီဇာချွေရင်းမှုလက္ခဏာကိုစစ်ဆေးတဲ့test ကိုစတင်ပြီးတော့လုပ်ဆောင်နေပါတယ်ဒီ IGN ကိုဘယ်လိုစယူပြည့်လဲဆိုတော့အရင်ကဆိုရင်ဒီ down syndrome လို့ပြောလို့ပေါ့နော်မျိုးဗီဇာချွေရင်းမှုဥစ္စာကိုစစ်ဆေးဖို့ဆိုရင်မိခင်ရောင်းတယောက်အနေနဲ့ဒီရေမွှာအိတ်ကိုဖောက်ပြီးတော့စစ်ဆေးရတဲ့အတွက်တရေသားမှာအရင်အန္တရာယ်ရှိတယ်ပေါ့နော်ကျွန်တော်တို့ဒီဥစ္စာ new technology အနေနဲ့ဒီ whole genome sequencing ကိုအသုံးပြုပြီးတော့သူတို့ကနေပြောဟိုမိခင်ရဲ့လက်မောင်းသွေးတန်းတွေကိုပဲယူပြီးတော့စစ်ဆေးတဲ့အခါမှာသတိသားအတွက်လည်းအန်ဒီရဲ့အကင်းတယ်ပေါ့နော်မိခင်အတွက်လည်းကောင်းတဲ့အတွက်ကျွန်တော်တို့အရေးဥစ္စာကိုမြန်မာနိုင်ငံကိုယူဆောင်လာဖို့ဆုံးဖြတ်ချက်ချလိုက်တာပါကျွန်တော်တို့ကုမ္ပဏီကဒီမိခင်နဲ့ရင်သွေးငယ်တွေရဲ့ပြည့်ပြည့်စုံတဲ့ကျန်းမာရေးအတွက်ဟိုဝန်ဆောင်မှုကိုဆက်လက်ပြီးသွားမှာပါလို့ညွှန်ကြားပါတယ်